ါကျမရဲ့အိမ်ကမ်းမှာနေရာတိုင်းမှာတော့အမေစုပုံတွေအများကြီးပဲချိတ်ထားတာပေါ်ထွေးဆွဲတဲ့နေရာမှာမအအဓိကစိတ်နှစ်ပြီးလောက်ရတဲ့အတွက်ကြောင့်မို့လို့အဓိကကိုစိတ်ပါတဲ့လူရဲ့မျက်နှာမျိုးကိုဆွဲရတာပို့ပြီးတော့အထိပ္ပယ်ရှိတာပေါ့နော်အဲ့တော့အမေစုလက်ရှိတက်ရှိထင်ရှားရှိနေတော့မှာကိုကအမေစုရဲ့မျက်နှာဟိုပေါ်ထရိတ်ပုံလေးတွေကိုကိုကဟိုတန်မိုးထားပြီးတော့ဆွဲပစ်နေတာဖြစ်ပါလေရှင်ကျမကတော့ဒေါ်အောင်ဆန်းစုကြည်ကိုကျမကတော့အမြဲတမ်းအမေလို့ပဲခေါ်ပစ်ပါလေဘာဖြစ်လို့လဲဆိုတော့ကိုရဲ့အမေရင်တယောက်လို့သာမကပြည်သူအလုံးရဲ့မိခင်တယောက်လို့သူကဂုံရည်တွေအများကြီးကိုလေးစားအံ့ဩဝယ်ကောင်းတဲ့မျက်နှိုးဝယ်ကောင်းတဲ့မိခင်တယောက်လို့မျိုးလို့ခံစားလို့ပါရှင်ကျွန်မဆွဲလိုက်တဲ့အမေစုပကြီးကားပေါ့နော်အခုဒီမျိုးလည်းမှာချိတ်လိုက်တယ်လူတွေအများကြီးမြင်ခွင့်မှလည်းမြင်ရတယ်ပေါ့နော်ဒါတော်တော်လေးကိုကျမစိတ်ထဲမှာဟိုကြည်ရတိုင်းကိုအဲ့ဒါလေးကိုတတိယတိုင်းလဲတော်တော်ဂုံယူမိပါတယ်ကျမတယောက်တည်းအနေနဲ့လည်းမဟုတ်ဘူးပြည်သူအားလုံးရဲ့ကိုစားပေါ့နော်ကျမကရေးဆွဲလိုက်တဲ့သဘောပေါ့မွေးနေ့လုပ်တယ်ဆိုတာကအဓိကအမေစုကိုထောက်ခံလို့ဆိုတဲ့အကြောင်းပြချက်တစ်ခုအကြောင်းမဟုတ်ပါဘူးအမေစုကိုချစ်လို့ပေါ့နော်ချစ်တယ်ကိုရဲ့ပြီးတော့တိုင်းပြည်ခေါင်းဆောင်ကောင်းပြီးတော့အမေစုဆိုတာကလည်းနောက်ထပ်ကျမတို့တက္ကသိုလ်ထပ်ပြီးတော့ပေါ်စရာမရှိတော့ဘူးလို့ကျမတို့ကတော့အဲ့လိုမျိုးယုံကြည်ရဲပေါ့နော်အခုဒီလိုမျိုးအမေရဲ့အတွက်အထိမ့်မှန်ပွဲလေးလုပ်နေဆိုတာလည်းပြည်သူအားလုံးကအမေကိုဘယ်လောက်ချစ်ခင်ကြောင်းလေးတွေဘယ်လောက်ကိုမျက်နှိုးလေးစားကြောင်းလေးတွေပေါ့နော်အဲ့လိုလေးဖော်ပြနေတဲ့ပွဲလေးတွေပါပဲရှင်ကိုအမေဖြစ်တယ်ဆိုလို့ရှိရင်လေအမေစိတ်ချမ်းသာတဲ့အတိုင်းအမေဖြစ်စေခြင်းတဲ့အတိုင်းအမေအုံနောက်ထဲမှာကောင်းတဲ့ဖော်ခြင်းတဲ့အတိုင်းကိုပဲကျမတို့ကအတားအဆီးမရှိအောင်မြင်နိုင်ပါစေလို့ပဲထိုင်ပြီးဆုတောင်းပေးနေရုံပါပဲရှင်